အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်။ဒီနေ့ဟာငြိမ်သက်ခြင်းဆိုတဲ့ကောင်းစင်နဲ့အလင်းပေးခြင်းပါတယ်။အာဒံရဲ့ဧဝဟာဘုရားစကားနားမထောင်ပြီးနောက်ပိုင်းမှာငါတို့အယောက်စီတိုင်းနဲ့ဘုရားစကားနားမထောင်မှုတော့ဘုရားကသတ်မှတ်လိုက်တာဖြစ်တယ်။ငါတို့ကောင်းကောင်းမကောင်းကောင်းငါတို့အမျိုးကမကောင်းတဲ့အတွက်ကြောင့်ငါတို့အမြင့်ကမကောင်းတဲ့အတွက်ကြောင့်ငါတို့အတီးလည်းမကောင်းနိုင်ဘူး။အာဒံဟာဘုရားစကားကိုနားမထောင်ပြီးနောက်ပိုင်းမှာပထမဆုံးတွေ့ရတဲ့လက္ခဏာကပါလဲဆိုရင်ကြောက်ပြီးပုန်းတယ်လို့ကျမ်းစာကရေးထားတယ်ကြောက်ပြီးပုန်းတယ်လို့ပြောရတယ်ပြောရချင်းဒီသူတို့မှငြိမ်သက်ခြင်းပျောက်လို့ဖြစ်တယ်ငြိမ်သက်ခြင်းပျောက်တဲ့လက္ခဏာဖြစ်တယ်ငြိမ်သက်ခြင်းနဲ့ကြောက်ရွံ့ခြင်းကအတူနေလို့မရဘူးငြိမ်သက်ခြင်းရှိရင်ကြောက်ရွံ့ခြင်းကထွက်ပြေးရတယ်ကြောက်ရွံ့ဆိုးရိမ်ခြင်းရှိရင်ငြိမ်သက်ခြင်းကထွက်ပြေးရတယ်အဲ့ဒီချိန်ကနေစပြီးလူသားတိုင်းဟာဆိုးရိမ်မှုကြောက်ရွံ့မှုကအုပ်ဆိုးတယ်နော်တည်ခြင်းအုပ်ဆိုးတယ်လို့ခေါ်ပါတယ်တည်ခြင်းအုပ်ဆိုးတယ်လို့ပြောတဲ့ချင်းနေဆိုရင်ချင်းနေကြောက်ရွံ့ချင်းနေမရင်ရမတည်ချာတဲ့အရာတွေကကျွန်တော်တို့ကိုအုပ်ဆိုးလာတာဖြစ်တယ်။အဲ့ဒီချင်းကနေစပြီးလူသားတိုင်းကိုအုပ်ဆိုးခဲ့ပါတယ်။တခင်ယေရှုလက်ဝါးကားတိုင်းမှာအသေးခါနဲ့အခါမှာအမှုပြီးပြီလို့ပြောတဲ့အခါမှာဗိမာန်တော်မှာရှိတဲ့ကလကာကနချမ်းကွဲတယ်လို့ပြောပါတယ်။ယေရှုခန္ဓာနဲ့ပြတ်ရောကလကာနဲ့ပြတ်သွားပါတယ်။ဆိုလိုချင်တာကကလကာအထဲမှာဖျားရှိတယ်ကလကာအပြင်မှာလူရှိတယ်။လူနဲ့ဖျားကြမှာကလည်းကလကာဖြစ်တယ်အဲ့ဒီကလကာကိုဝင်ပိုင်ခွင့်ရှိတဲ့သူကယေဘရဟိတပါပဲရှိပါတယ်ကျွန်တော်တို့ရဲ့အမှုကိစ္စအားလုံးကိုဖြည့်ရှင်းပေးဖို့ဝိညာဉ်ရေးမှာပြဿနာရှိတဲ့များအားလုံးကိုဖြည့်ရှင်းပေးတဲ့သူကယေဘရဟိတဖြစ်တယ်ကျွန်တော်အနာရောဂါတွေကျွန်တော်ရဲ့အပြစ်တွေလွတ်ဖို့အတွက်ယေပူဆော့ချင်းဆိုတဲ့ထုံးစံရှိပါတယ်ယေပူဆော့ချင်းဆိုတဲ့အရာအဖြစ်အထဲကိုဝင်ပြီးမှအသွေးတော်တူလိုက်တဲ့အခါမှာတရိษံအသွေးတူတဲ့အခါမှာကျွန်တော်အပြစ်လည်းလွတ်သွားတယ်အနာရောဂါလည်းပျောက်ပါတယ်အခုကကျွန်တော်မလို့တော့ပါဘူးသခင်ယေရှုခရစ်တော်ပြဟာကျွန်တော်ယေဘရဟိမြင်ဖြစ်ပါတယ်သခင်ယေရှုခရစ်တော်လက်ဝါးကားတိုင်းမှာအသေးခံလိုက်တဲ့အခါမှာအဲ့ဒီကလကပြတ်သွားတာဖြစ်တာလေလူနဲ့ဖျားကြားထဲမှာအစည်းသားမရှိအနောက်ရှက်မရှိနော်ဖျားခင်ရှေ့မှာယေရှုအသွေးတော်ကိုအမိပြုပြီးမှကျွန်တော်အယောက်စီတိုင်းရဲဝင့်စွာသိုးဝင်ချင်းကတ်လို့ရတဲ့ခေတ်ကာလရောက်လာပြီဖြစ်ပါတယ်ကမ္ဘာပဲနေနေပါပဲလုံးလို့ပေနိုင်ငံပဲနေနေကျွန်တော်တို့မှာယေရှုရဲ့အသွေးကိုအမိပြုပြီးမှခမဲတော်ဖျားရှိမှတာလိုက်ကျွန်တော်အရောက်တိုင်းဝင်လို့ရတယ်အခွင့်အရေးကိုဖျားပေးထားတယ်ယေရှုအသေးခံလိုက်တဲ့အခါမှာကျွန်တော်တို့ကိုငြိမ်သက်ခြင်းဆိုတာပေးထားတာဖြစ်ပါတယ်ယေရှုကပြောပါလေငါ့ဤငြိမ်သက်ခြင်းဒီလောကကပေးတဲ့ငြိမ်သက်ခြင်းနဲ့မတူဘူးလို့ပြောပါတယ်လောကမှာရှိတဲ့ပျော်ပန်းခြင်းနော်အပျော်ပန်းလိုက်စားခြင်းတောက်စားမှုရစ်ခြင်းလောကမှာရှိတဲ့ငွေကုန်ပြီးမှဝယ်လာတဲ့ငြိမ်သက်ခြင်းကအဲ့ဒါကအခြေအနေပဲဖြစ်ပါတယ်အခြေအနေကောင်းရင်ကောင်းတယ်အခြေအနေပျော်ရင်ပျော်မယ်အခြေအနေဝမ်းနည်းစရာရှိရင်ဝမ်းနည်းမယ်ဒါဟာလောကငြိမ်သက်ခြင်းဟာအခြေအနေပေါ်မူတည်တယ်ယေရှုခရစ်တော်ပေးတဲ့ငြိမ်သက်ခြင်းဟာအခြေအနေနဲ့မဆိုင်ဘူးအခြေအနေကောင်းနေရှိမကောင်းနေရှိအထဲမှာအမြဲတမ်းကောင်းနေတာဖြစ်တယ်ဒါကြောင့်ယေရှုရဲ့ငြိမ်သက်ခြင်းကအခြေအနေပေါ်မူမတည်ဘူးတင်းရဲ့အခြေအနေယောဂအခြေအနေဘယ်လိုပဲဖြစ်နေပါစေတင်းရဲ့ငွေကြေးအခြေအနေဘယ်လိုပဲဖြစ်နေပါစေတင်းရဲ့အိမ်ထောင်ရေးအခြေအနေဘယ်လိုပဲဖြစ်နေပါစေနိုင်ငံရေးအခြေအနေဘယ်လိုပဲဖြစ်နေပါစေအခြေအနေကအခြေအနေပဲငြိမ်သက်ခြင်းကငြိမ်သက်ခြင်းပဲယေရှုခရစ်တော်ပေးတဲ့ငြိမ်သက်ခြင်းဒီအခြေအနေနဲ့လုံးဝမသက်ဆိုင်ကြောင်းပြောပြခြင်းပါတယ်အခြေအနေကောင်းမှငြိမ်သက်ခြင်းရှိတာမဟုတ်ဘူးအခြေအနေကောင်းကောင်းမကောင်းကောင်းယေရှုဟာကျွန်တော်အတူရှိတယ်ငြိမ်သက်ခြင်းပေးလာတယ်ဒါကြောင့်ယေရှုကပြောတာဒီလောကမှာသင်တို့ဒုက္ခမရောက်ဘူးပြဿနာမတွေ့ဘူးလို့ယေရှုတခါမှအမခံချက်မပေးပါဘူးဒုက္ခပြဿနာမုန်တိုင်းကြားထဲမှာငါသင်နဲ့အတူရှိမယ်လို့ပြောတဲ့ဘုရားဖြစ်ပါတယ်ဟာလေလုယာဒါကြောင့်မို့အခြေအနေဘလိုပဲဖြစ်နေပါစေယေရှုရဲ့ငြိမ်သက်ခြင်းနဲ့သင်ရဲ့နှလုံးသားထဲမှာအုပ်ဆိုးပါယေရှုခရစ်တော်ပေးတဲ့ငြိမ်သက်ခြင်းကိုရယူပါပိုင်ဆိုင်ပါယုံပါဟာလေလုယာအရောက်တိုင်းဘုရားကောင်းချီးပေးပါစေကိုယ်တလုံးပေါ်တက်တင်ပါနော်ဝန်ခံပါနော်ဝန်ခံနော်ခွတ်တော်ကြောင့်ကျွန်တော်ဒီငြိမ်သက်ခြင်းရှိပြီဝန်ခံပါခွတ်တော်ကြောင့်ကျွန်တော်ဒီငြိမ်သက်ခြင်းရှိပြီခွတ်တော်ကြောင့်ကျွန်တော်ဒီငြိမ်သက်ခြင်းရှိပြီခွတ်တော်ကြောင့်ကျွန်တော်ဒီငြိမ်သက်ခြင်းရှိပြီခွတ်တော်ကြောင့်ကျွန်တော်ဒီငြိမ်သက်ခြင်းရှိပြီအရောက်တိုင်းဘုရားကောင်းချီးပေးပါစေငြိမ်သက်ခြင်းနဲ့တည့်စင်တဲ့လုံးကိုအုပ်ဆိုးစေပါယေရှုနာမနဲ့ကောင်းချီးပေးပါတယ်အာမင်